မြန်မာပြည်ဖောင်ပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကပါကစ္စတန်မှာအသက်80အရွယ်အဖိုးကအသက်19နှစ်အရွယ်မင်းကလေးနဲ့လက်ထပ်ထိမ်းမြှားခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေါက်တာပြောင်းလဲလာတဲ့ခေတ်ကြီးထဲမှာလူတွေရဲ့လူမှုရေရာနှလုံးသားအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အံ့ဩသင့်စရာကိစ္စရပ်တ
့ချက်တွေမရှိတော့ပါဘူးအဲ့ဒီလိုအချိန်မျိုးမှာအသက်အရွယ်ကွာခြားခြင်းတွေဆိုတာလည်းကျူးဆိုင်စရာမလိုတော့လောက်အောင်ပါပဲပါကစ္စတန်မှာအသက်80အရွယ်အဖိုးအိုဟာသူ့ရဲ့မိအရွယ်အသက်19နှစ်အရွယ်မိန်းကလေးနဲ့လက်ထပ်ထိညာလိုက်တယ်ဆိုတဲ့အကြောင်းကရက်သေးရွာတဲ့ဟိုးလေးတကြောဖြစ်ယုံမကသတင်းစာမျက်နှာတွေပေါ်အထိရောက်လာခဲ့ပါတယ်သူတို့နှုတ်သားဟာအသက်အရွယ်ကွာခြားခြင်းကိုလုံးဝ cue site ပူပန်ခြင်းမရှိပဲလက်ထက်လိုက်ကြတာဖြစ်ကအဖိုးအိုအမျိုးသားမှာသူ့အတွက်တော့နှလုံးသားရေးရာမှာအရန်ကိုနှုတ်နယ်လက်ဆက်နေတုံးပါပဲလို့ယုံကြည်နေပါတယ်။လီယောင်ကွက်အလီနဲ့ရှုမာလီယာအလီတို့ဆုံတွဲဟာမနက်ခင်းလမ်းလျှောက်ကြရင်ပထမဆုံးစတင်စုံစည်းခဲ့ကြတာလို့သိရပါတယ်။လာဟောင်းမှာမနက်ခင်းလမ်းလျှောက်စကားပြောဖို့ရလာခဲ့တဲ့သူကနေသူ့ရဲ့ဇနီးတယ်ဖြစ်လာတယ်လို့အလီကပြောပြခဲ့ပါတယ်။မနက်ခင်းအတူလမ်းလျှောက်ရင်နောက်ဖက်ကနေအချစ်သချင်းတူတူလေးညီးခဲ့ရကနေသူတို့နှစ်ဦးသားရဲ့အချစ်ဇလန်းနဲ့လက်ထပ်ထိမ်းမြခြင်းကိုဦးတည်စေခဲ့တယ်လို့လည်းသိရပါတယ်။အသက်အရွယ်အဖြစ်49နှစ်ကြာသည့်တိုင်အောင်အချစ်မှာအသက်အရွယ်ပိုင်းခြားထားတဲ့စီးတွေမရှိဘူးလို့ခိုင်မာတဲ့ယုံကြည်ချက်နဲ့အလီတို့နှစ်ဦးသားဟာအခုဆိုရင်ပျော်ရွှင်တဲ့အိမ်ဆောင်ရေးတစ်ခုကိုပိုင်ဆိုင်ထားကြပါပြီ။ဇနီးတဲ့ရှုမအောင်သူတို့ရဲ့အချစ်ရေးနဲ့အိမ်ဆောင်ရေးအကြောင်းအမြင်တွေမေးမြန်းတဲ့အခါမှာအချစ်မှာအသက်အရွယ်အိုရာမင်းနိုင်ပြဿနာမဟုတ်ပါဘူး။ဒါကဖြစ်တတ်ပါတယ်။ကျမမိဘတွေကခဏတာကန့်ကွက်ခဲ့ပေမယ့်သူတို့ကိုစီးယုံနိုင်ခဲ့ပါတယ်လို့ပြောပြခဲ့ပါတယ်။အလီဟာလည်းဇနီးတဲ့ဆက်ကျော်သက်မိန်းကလေးနဲ့ထတ်တူဒီလိုခံယူချက်တွေရှိကအသက်80ပင်ရှိတော်လည်းပင်သူ့ရဲ့နှလုံးသားကနုနယ်လက်ဆက်နေတုံးပါပဲလို့ဆိုပါတယ်အချင်းရင်းလို့ပြောလိုက်ရင်အသက်အရွယ်ကအရေးမကြီးပါဘူးအသက်ကြီးတာဖြစ်ဖြစ်ငယ်တာဖြစ်ဖြစ်မိကုန်ထုတ်စရာမရှိပါဘူးတရားဝင်လက်ထပ်ခွင့်ရှိသူတိုင်းလက်ထပ်နိုင်ပါတယ်လို့အလီကဆိုပါတယ်အလီဟာအခုတော့သူ့ရဲ့တာယာပျော်ရွှင်တဲ့အိမ်ဆောင်ကြီးကဇနီးတဲ့ချက်ပြုတ်နေတဲ့ဘေးမှာပျော်ရွှင်နေလို့အရင်ကလိုအပြင်ထွက်စားတော့ဆိုင်မှာတောက်စားတာမျိုးတွေမလုပ်တော့ဘူးလို့သိရပါတယ်။အိမ်ဆောင်တစ်ခုမစတင်ခင်မှာကိုရီးကိုရာဂုံသိက္ခာတွေကိုအချားအရာတွေတက်ဦးစားပေးထည့်သွင်းစဉ်းစားတင်တယ်လို့ဇနီးတဲ့ကပြောပြခဲ့ပါတယ်။မကောင်းတဲ့အခြေအနေနဲ့ဆက်ဆံရေးအဆောင်လူကောင်းတယောက်ကိုပဲလက်ထပ်လိုက်ပါအဲ့ဒီလူကအသက်အရွယ်ကွာခြားတာတည်းသူ့ရဲ့ကိုရီးကိုရာဂုံသိက္ခာနဲ့ချီချူဂုံပြူစရာအကြောင်းပဲထည့်သွင်းစဉ်းစားသင့်ပါတယ်လို့ဆိုပါတယ်